ไม่ได้ดีตัวไก่น้อยไม่รู้เรื่องไม่บอกดีกว่าแม่ที่ได้พูดเลยไม่ได้ดีอะไรก็ไก่ไอ้เนี่ยไอ้ห่าวซีเนี่ยมาเลยได้ห่าไม่ย้ายขึ้นเนาะปะเนาะกูไอ้บาเลยโฮเทลมาเตะอะไรเฉยเนาะโฮเทลวินเนี่ยมาเป็งได้เป็นนี่อายเว้ยโอ้ตะบินสวยแม่เนี่ยแม่เนาะอะห่าวมองภิ้วเป็งได้ที่ซ้าจินเนี่ยอซ่าเลยอ่ะอะเนี่ยซีไอ้อตีแดงโหเลยชอบย้ายอ่ะมั้ยเลยสู้ปะเนาะเฮ้ลูกเป็งได้ที่วันไหนก็ไม่ล่ะไม่ตีสู้ภิ้วซ่าไล่ตาだแม้กว่าตู้ญาติโอ้ไล่ပြီးတော့ထိမ့်နေရတဲ့ပုံစံမျိုးဆိုတော့အဲစိုင်းနေဆိုလဲစားဆိုပြီးတော့အလိုဝဲပြက်သွားတာပိတ်နေတည်းရဘူးကကင်လိုက်တဲ့အလုံးကကြီးနေအဲ့ဒါလေးပြင်ထားတာလိုက်ဆိုပြီးတော့ဓာတ်လျှောက်ကတကယ်အမှတ်တရပါပဲသူလဲအလိုအရန်စော့တဲ့ညီမတယောက်ကိုလိုက်ထိမ့်နေရတယ်လို့မျိုးဆိုတော့ကျွန်တော်ပေါက်သိချင်တဲ့လက်ပါအောင်ဆိုပြီးခေါ်ချရဘူးဘယ်မှာစနေမှာပေါ့လေသူကင်ထားတယ်မလေးကောက်ကိုင်းအဲ့အချိန်တော့ကိုယ့်ဟာကိုယ်လည်းဘာတွေလုံးပြီးလို့လုံးမိမှမတိလိုက်ဘူး။ तू အဲ့အချိန်တော့သူ့ဟာနဲ့သူအော်တိုရက်စပွန်ဆာလေလက်ကဟုတ်တယ်အတီးရင်နဲ့ကင်ထားလို့မအားရလားမသိဘူးအဲ့လိုပေးလိုက်တဲ့အချိန်ကကိုယ်ကလည်းနည်းနည်းအစားနဲ့ပတ်သက်ရင်နည်းနည်းအစားကြီးတော့အဲ့လိုစားမိသွားတဲ့နေညီမဒီday with me a season မှာပေါ့နော်ကိုရဲချက်မောင်နဲ့အတူတူတွဲပြီးတက်ရတဲ့ဝန်သားညီမလေးနိနွယ်စင်လင်းမှာကုလို့ခေါ်ပါတယ်ဟုတ်ဒီတော့ဒါပြမဆုံးတာ day with me ချောင်းတဲ့အကြောင်းကိုဆက်ပြပါအော်ဟုတ်အဲဒီဟာပေါ့နော် date with me dating အစီအစဉ်တစ်ခုရှိရယ်ဆိုတာကိုတော့ Facebook ကနေပဲတီးခဲ့တာပေါ့နော်အဲ့ဒါလည်းပြီးလဲပြီးတော့ actor တွေကို announce လုပ်တဲ့အချိန်မှာအဲကိုကြီးချက်မောင်ကိုတွေ့ပြီးတော့ပေါ့နော်ကိုအဲထင်တယ် maybe 3လပိုင်းလောက်တော့ထင်တယ် fountain ပြီးတော့မှသွားပြီးတော့အဲပြန်ကြည့်ခဲ့တာပါဟုတ်အဲ့တော့ဒါ fountain ပြီးတော့စကားပြန်ဆက်စားပါတယ်ကြာဒါဝန်သားရမလို့ထင်တာကဘယ်လိုလဲဝင်နာစပြိုင်ကလေးอ่ะပေါ့เนาะအကုန်လုံးကတော့ဒီဝင်နာဖြစ်ချင်ကြတဲ့လူတွေပဲလေเนาะဟုတ်ကူလဲအကောင်းဆုံးပေါ့เนาะဒီပွဲမှာအဲဝင်နာရခဲ့သည်ဖြစ်စေမရခဲ့သည်ဖြစ်စေပေါ့เนาะအဲအတူတူကြိုင်ရတဲ့ညီမလေးတွေနဲ့အလိုခင်မင်ခွေယင်းနီးခွေအဲရရင်ကိုပဲကျင်းနေပြီဆိုရယ်စိတ်နဲ့အခုဝင်ပြိုင်ခဲ့ရပါဟုတ်အကို့ကိုတတိထားမိတာတော့ဟိုးအရင်ကလေးอ่ะပေါ့เนาะအဲ2000ဟိုလောက်ကလေးอ่ะ27လောက်ကလေးอ่ะပေါ့เนาะအရင်ကလေးကတော့တည်တယ် music video တွေမှာစပြီးတည်တာပေါ့เนาะအဲပူစုရဲ့ music video မှာပေါ့เนาะနောက်ပိုင်းကတမီးဆိုးမှာပေါ့เนาะစပြီးတော့သူ့ fan တယောက်ဖြစ်လာခဲ့တာတမီးဆိုးနဲ့ပေါ့เนาะအဲအဲ့ဒီတည်းကအဲဇက်ဝင်ကန်တစ်ခုကြောင့်ပေါ့เนาะအဲနောက်ပိုင်းလဲအပိဖြစ်ပါတယ်ဒီ day with me ဟိုဟာအဲဘယ်လိုပြောရမလဲစာနယ်ဇင်းရှင်းလင်းပွဲတော့ကကူးသွားလိုက်ပါသေးရဲ့အဲ့ဒါလဲအခုတွေ့ချင်းလို့သွားလိုက်တာပေါ့เนาะဟုတ်ကဲ့ဒီလိုလေအစီအစဉ်တော့ရှောက်တော့ဘယ်လိုရင်ခုန်မူလေးရရှိခဲ့တယ်လို့ပြောတော့အာတစ်ဆင့်မီတစ်ဆင့်ကတော့အမားတို့လဲမြင်တဲ့အတိုင်းပဲပေါ့เนาะနောက်ဟိုဟာပေါ့เนาะနောက်မရှင်မှာဘာလောက်ခိုင်းမယ်မှန်ကူးကကြိုမတိရတဲ့အတွက်ကြောင့်ကူဘက်ကပြင်စင်စရာရှိတာတော့အကို့အကြောင်းကိုတေချာလေးတိနေအောင်ဟိုတိခဲ့တဲ့ဟာတွေကိုလဲပေါ့နော်ပြန်ပြီးတော့မှ remind လုပ်ပေးတဲ့အနေနဲ့အဲ့လိုဇာတ်ကားလေးတွေတော့ကြည့်လိုက်အတူအဖြက်လေးကြည့်လိုက်တချင်းနေနားထောင်လိုက်အဲအဲ့လိုတွေကြည့်ရင်လည်းတောက်လျှောက်စိတ်လှုပ်ရှားခဲ့ရတာပေါ့နော် mission တစ်ခုတစ်ခုပြောပြီးတိုင်းလဲဟာအဲ့ဒါလားဆိုပြီးအရန်ဟိုဘယ်လိုပြောရမလဲအဲ့မဲ့ကြောက်လန့်တာတဲ့တငယ်ချင်းတွေအင်းညီမလေးတွေနဲ့စနောက်နေနေပဲပျော်ပျော်ရွှင်ရွှင်ပဲအဲ့လိုဖြတ်တန်းခဲ့ရတာတော့တကယ်အမှတ်တရပဲပေါ့နော်ဟုတ်တော့ feeling နှစ်ခုတော့မတူဆယ်တန်းဆောင်ပြီးဝယ်တော့ပြန်မစဉ်းစားချင်တော့အဲ့ဒီတော့ဟာ feeling ကအခုကပို့ပြီးတော့အဲ့လိုရင်လဲခုန်ရတယ်ဘသူပြုတ်မယ်မှန်းလဲလဲမသိဘူးကိုလည်းပြုတ်နိုင်တာဆိုတော့လေအဲအဓိကဟို high and see လောက်တော့ဟောပေါ့နော်အရန်လန့်နေရတော့ကြာသွားလုံနေတဲ့အချိန်အကိုသာဝင်လာခဲ့ပါဇက်ကြီးဟာရဲ့ကြီးနဲ့မိွားမှာလို့ဆိုပြီးတော့အရန်လန့်နေရ။ဘယ်တော့လိုရတဲ့အချိန်မှာပိန်းတဲ့ဒီသွားကြိုင်တော့ဘယ်လိုလဲပြောပြပါဦးဒီပါအဲ့ဒါလည်းတဲပြီးလည်းမဟုတ်ဘူးပိန်းတဲ့ဒီဘာလဲကောက်ခိုင်းတာအဲ့နေရဘာအဲ့ဟာကိုဈေးထဲမှာလဲတဲ့ဟာမရိုက်ခင်တော့ပေါ့နော်ကူအဲ့ဘာလဲဟိုတယ်မှာတဲရတဲ့အချိန်တော့ဟိုတယ်ဝင်းထဲမှာပိန်နေပြီအများကြီးပဲ။ဟိုတ
တပင်းဆိုရင်မှဲ့နေမှဲ့နေအဲ့ဒါကိုမြင်ပြီးတော့ပိနေသီးစားခြင်းနဲ့အစားတွေအဲ့နဲ့ဈေးအဲ့အတီးတန်းကိုလည်းရှောက်ပြီးရရမယ်လဲဆိုတော့ဗောနော်ဟဲ့လို့ပိနေသီးဝင်လိုက်ကောင်းမလားမသိဘူးဆိုပြီးတော့စလိုက်တာဒါပေမဲ့အကွာသူညမကိုလိုက်ပြီးတော့ထိန်းနေရတဲ့ပုံစံမျိုးဆိုတော့အဲစိုက်နေဆိုလဲစားဆိုပြီးတော့အဲ့လိုဝဲပြက်သွားတာပိနေသီးကခွဲပြီးမဲ့တော့ဖြစ်ကူကไก่လိုက်တဲ့အလုံးကကြီးနေတာအဲ့ဒါလေးပြင်ထားတာလိုက်ဆိုပြီးတော့ဓာတ်လျှောက်ကတကယ်အမှတ်တရပါပဲသူလည်းအဲ့လိုအရန်စော့တဲ့ညီမတယောက်ကိုလိုက်ထိန်နေရတယ်လို့မျိုးဆိုတော့ဘယ်တော့မှသိချင်တဲ့တပ်မအောင်ဆိုပြီးခေါ်ကြည့်ရဘူးဘယ်မှာစတာမဟုတ်ပဲသူကလည်းထားတယ်မနေ့ကောက်ကိုက်တယ်ကောက်ပဲပဲတာဖြစ်သွားတာအဲ့ဒါလေးတကယ်အဲ့အချိန်တော့ကိုယ့်ဟာကိုယ်လည်းဘာတွေလုံးမိလို့လုံးမိမှမတိလိုက်ဘူးသူသူအဲ့အချိန်တော့သူ့ဟာနဲ့သူအော်တိုရက်စပွန်ဆာလေလက်ကဟုတ်တယ်အတီးရင်နဲ့ကင်ထားလို့မအားရလားမသိဘူးအဲ့လိုပေးလိုက်တဲ့အချိန်ကိုယ့်ကလည်းနည်းနည်းအစားနဲ့ပတ်သက်ရင်နည်းနည်းအစားကြီးတော့အဲ့လိုစားမိသွားတဲ့နည်းပျော်တာပေါ့အကိုအေးချမ်းမောင်ငယ်တူတူအတူတူဘယ်လိုပြောရမလဲခကြီးကလည်းကူကအရန်ထွက်ပြစ်တဲ့လူမဟုတ်တော့အဲဒီပြီးတော့ပကံပုတ်ပါဘတ်ပေါ့နော်ပုတ်ပါဘတ်လည်းဖြစ်နေတော့အကိုနဲ့တူတူကိုတကယ်အားပေးရတဲ့အမှုပညာရှင်နဲ့အဲ့လိုပျော်စရာလေးတွေအဲ့လို moment လေးရခဲ့တာကူအတွက်တကယ်အမှတ်ရစရာပါပဲရှင်ဟုတ်အမားအလေးဟိုကွန်မန်တခုမှတွေးလိုက်တယ်အကိုကိုအဲ့လိုပေါ့နော်တောင်းတက်တဲ့ချိန်မှာဂုံဖူးခိုင်းတာနည်းနည်းကူကပို့ပြီးကြည်ကြနေကြလားပေါ့နော်အမားကအဲ့ဒါရိုက်တဲ့ချိန်ခဏလေးပဲပေါ့နော်တော်တယ်ဟိုလိုဘယ်လိုပြောရမလဲတောက်လျှောက်ကြီးတော်တယ်တောင်းတကယ်အဲ့လိုမျိုးကြီးတက်ခဲ့တာလည်းမဟုတ်ပါဘူးလို့အဲ့ရိုက်တဲ့ချိန်ခဏလေးပဲပေါ့နော်ကူတို့ဂုံဖူးခိုင်းလိုက်တာအမှန်တကယ်အကိုကအရန်ရှက်တတ်တာအရန်ရှက်တက်တော့နှစ်ယောက်စလုံးရိုက်တာဂူမဆိုင်အကိုကနည်းနည်းအေးနေတော့လေတူတူမန်နေဂျာနုနှစ်ယောက်အရန်အေးနေတယ်နည်းနည်းတခုခုဟိုဘဖြစ်အောင်ဆိုပြီးတော့ဆက်လိုက်တာဆက်လိုက်တဲ့ချိန်မှာအကိုကโอเคလို့ဘာလို့ ਆ မလဲမသိဘူးလို့ဆိုပြီးလမ်းလျှောက်နေတဲ့ချိန်မှာအဲ့ချိန်မှာချက်ချင်းတွေးမိတာကိုအကိုကပြောလိုက်တာဘုံပိုးလို့ပြောလိုက်တော့အကိုကလည်းတကယ်ပိုးလိုက်တာပေါ့နော်အဲတကယ်အကိုကလည်းအားနာပါတယ်လို့အဲဘီယန်နာစင်မှာအကိုကလုံးဝအေးအေးလေးဂူးစားလိုက်ရင်သူမျက်နှာကြီးလီသွားတာအရင်တိတာရဲ့ဟိုတကယ်တခြားကြည့်မိမယ်ဆိုရင်လည်းတိမှာပါဂူးထောက်လျှောက်စရနေဟိုလိုအကင်ကင်တဲ့အချိန်တော့လည်းလက်တွေမီးလောင်သွားတယ်ပြီးတော့အိုမဲနဲ့တုတ်တာပဲဆိုအကူကဟိုလိုသူ့ကာရိုက်တာနဲ့ပေါ့နော်အပြင်မှာတကယ်နေတဲ့ real life မှာပုံစံတော်တော်ကြီးကွဲတယ်အပြင်မှာအရန်ဟိုနူးနူးညံ့ညံ့လေးနဲ့တိမ်တိမ်မွမွေလေးနဲ့ဟိုမှာအရန်အရှက်အကြောက်ကြီးတာကူကပဲ live ပြီးစာနာအောင်များဆိုအကူလည်းတော်တော်တော့ထိန်ရမယ်တင်တဲ့ဒီညီမတယောက်နဲ့ဆိုပြီးတော့ဟုတ်ဟုတ်ဟုတ်အဓိကအကိုအားနာပေါ့နော်အကိုနေရခတ်သွားမှာဆိုလို့ညီမစနောက်နေရလဲဒါမဲ့သူလဲအဲပျော်တယ်လို့တော့ထင်ပါတယ်အဲကူနဲ့အခုလို့ပေါ့နော်ကူစနောက်ညာဟိုနောက်ပိုင်းကျဟိုရိုက်ကူရေးပြီးကနီးလာလေးလေးအကိုနဲ့နည်းနည်းပေါ့နော်ပို့ပြီး close ဖြစ်လာလေးလေးလို့ထင်ပါတယ်ဟုတ်ကူကလည်းတောက်လျှောက်စနေလို့ဆိုကူကကျတော့အကိုအရန်လိုချင်တဲ့လူပေါ့နော်အကိုမှလည်းညီမတယောက်ရှိတဲ့ခါကျတော့အခုသွားခဲ့တဲ့ဒီတလျှောက်လုံးပေါ့နော်သူကဘယ်လိုပြောရမလဲညီမတယောက်ကိုဟိုခဲလုတ်တလူမျိုးပေါ့နော်သူတခြားလေးခဲလုတ်ပေးနိုင်တယ်ခဲလုတ်ပေးတတ်တယ်အဲကူကလည်းအဲ့လိုသူ့ကိုဘယ်လိုပြောရမလဲဖန်တယောက်အနေနဲ့ဆိုတာညီမလေးတယောက်လိုဖြစ်နေတာသူအတွက်ကလေတကယ်မိသားစုဝင်တယောက်ကိုခဲလုတ်ပေးတယ်လို့သူအဲပြောတာဆိုတာလေးတွေရောပြီးလမ်းလျှောက်တဲ့အချိန်အဲ့လိုဖက်နှက်ကြုံမှာအစသူအဲ့လိုတခြားလေးကယူတစ်ဆိုင်လေးနဲ့အဲပေါ့နော်အဲ့လိုကယူဆိုင်ပေးတာတကယ်မောင်နှမတယောက်လိုပဲပေါ့နော်ဟုတ်ဟုတ်တယ်ဟုတ်တယ်မောင်နှမတကယ်အကိုတယောက်လိုခံစားရတယ်သူအဲဘယ်လိုပြောရမလဲစားနေတဲ့အချိန်မှာလဲစကားပြောတာလေးတွေကဟိုလိုဖန်တယောက်လိုမျိုးသူသဘောမထားဘဲနဲ့သူညီမလေးတယောက်ကိုသူစကားပြောနေတယ်လို့မျိုးပဲသူအဲ့လိုနွနွထွထွလေးနဲ့ပေါ့နော်ဟုတ်ညီမောင်မောင်နှမတော်เออยายเนาะอโกกูเนี่ยอำมาเนี่ยเล้จินมาเอ้ลูกกูอ่ะอโกยังหลุจินน่ะ
တော့လက်ခံနေတဲ့လားအဲအဲ့ဒါတခြားညီမလေးအကိုရဲ့ညီမလေးနေနည်းနည်းညှိရမှာပေါ့နော်မပေးလောက်ဘူးတင်နေညီမလေးနဲ့အရင်ဆုံးပေါ့နော်ညီမလေးကိုကြွားပါပေါ့အကိုကလည်းဘယ်လိုပြောရမလဲအကိုကမိန်းကလေးတော်တော်များများလိုချင်တဲ့ပုံစံမျိုးလေးဆိုတော့လေဟုတ်အော်ဟုတ်အဲတဝဲရောဟုတ်တူမှာပေါ့နော်ဟုတ်ဒါကလေလေရိုက်ကူးရေးသဘောရမှုပါလို့ကိုနားလဲပေးစီခြင်းပါတယ်လို့အကိုကလေလေဟိုလိုတမင်အသားယူပြီးတော့အဲ့လိုအရင်ဟိုလိုဘယ်လိုပြောမလဲအခွင့်အရေးယူပြီးတော့မှခြိခိုင်းတာတို့ပွေခိုင်းတာတို့လုပ်လိုက်တာမဟုတ်ပါဘူးလို့ဒါဘယ်လိုပြောရမလဲ script အရာပေါ့နော်ဟုတ်ပြောပါဦးဟောတကူးကူးမလုံးမချင်းကိုလေအဲ့လိုဘေးကနေလိုက်ပြီးတော့တကူးကူးလိုနေတယ်တကူးလိုနေရဲ့အဲ့အဲ့ဒါကြောင့်မလို့ကူအဲအကိုတောင်းဆိုဖြစ်လိုက်တာပါလို့ကိုစိတ်မဆိုးကြပါနဲ့လို့အဲရကူရေးမဟုတ်တဲ့အချိန်မှာတော့အကိုကတကယ်ညီမလေးတယောက်လိုပဲဒီပုံမှန်စကားပြောလိုပဲကိုလည်းဒီလိုဒီတိုင်းလေးပါပဲလို့